ပါလို့လားပါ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 
ဒီလိုကဘာဒုမနာမင်္ဂလာတွေဝိုင်းနေတာပဲငယ်လူပဲလူပဲငယ်တုန်းကလည်းအဲ့လိုပါပဲအဲ့လိုပဲမြေသူကခတ်တီတီပဲပေါ့အေးစေးပဲနေတတ်တာလေဟုတ်တယ်ပညာရေးမစိုးပါဘူးဟုတ်ကဲ့အလေတန်းကြတော့လေသူကစပင်လေးကဒီလောက်ကလေးတွေပေါ့အဲ့လိုမျိုးလေးနဲ့သူကဖက်လက်ဖက်လိုက်လေးစပင်လေးကအခုလူတကယ်ချင်းနေရာရှိကြရဲသူကိုအဲ့လိုသူကပကြီးလေးဝါတနာပါတယ်ပြိုင်ပွဲတွေသူကဆုရဲအကုန်ဝဲရရလေပကြီ
ဆရာမတော်ဘောလေအထာခခွဲဈေးတန်းကုစင်လေအရင်တော့ဆိုအာလကဈေးတန်းပေါ့ဆရာမဟောဘယ်လိုတင်တယ်ခဲ့ဆရာမနေဟိုကကိုနေတို့ကိုလည်းငေါ်တဲ့ရှောက်တဲ့ခွနတဲ့ပထဝီပဲတင်ပေးရသေးတော့ပထဝီပေါ်တာတင်ပေးတယ်လဲလဲဒီကတော့ပိန်မင်းလေးပဲတီးတီးလေးရသေးတယ်ပိန်လို့နောက်ပြီးဟိုရှက်ကိုရှက်ခံနေနဲ့အမှုရရရရှိတယ်သူကဒီလိုတယုတ်ဆောင်ဖြစ်မယ်ဆိုတော့မမျက်မှန်မှုပေါ့နော်ဒါမဲ့အခုတ
ဘာသာတွေထူးထွန်းတာရှိခဲ့လဲပညာရေးမှာတော့သူအမှုပညာဖက်ပေါ့ပကြီးတို့ပပူးတို့ပေါ့နော်နောက်စာပေဖက်တွေပါလဲစိုးတော့မစိုးပါဘူးစာရပါတယ်မာတယ်မစိုးပါဘူးအဲစာမာတယ်ပေါ့နော်အဲ့လိုမျိုးအဲ့စာမရတာမျိုးဘာမျိုးသိမ့်မရှိဘူးစိတ်ဝင်စားပါလဲစာလေးကဆရာဆရာပြောတဲ့စကားအရင်နားထောင်တာပဲဘယ်လိုကျောင်းသားတယောက်လဲနုညာတိမ်ဝေးပြီးလီမာရည်ကြည့်တဲ့ဇာတိတာကောင်းတဲ့ကျောင်းသားတယောက်ဖြစ်ခဲ့တယ်နော်ဟုတ်ကဲ့အခုငငယ်တော့ကနေအခုပြန်လာတော့ဘာဒီပါပါလဲဆရာမလို့အမြင်ပါဘာပါပါလဲပြောပြောပြောပါလဲ20ကျော်ကြာပြီဆိုတော့20ကျော်ကြာပြီဆိုတော့သူလဲဟိုကလဲဝါဝါအဲဝါဝါလေးဖြစ်သွားတာပဲအသားလေးဖြစ်သွားတယ်ငကိုတဲ့ခုနှစ်တန်းအယူကားတဲ့တော့ပေါ်ပြီးချောသွားတယ်နိုင်ငံကျော်ရုပ်ရှင်မင်းသားဖြစ်နေတာကိုသူကအခုပြန်ပြီးတော့ဆရာမအခုဆရာမတော့ဝန်းသာပါလေလေသူအကယ်ဒမီလဲအရေးတုန်းကလဲရခဲ့မလားအခုဒီနေ့တောင်မှသူရောက်ဘူးလို့ဆရာမတော့မျှော်လင့်နေတာအခုမရတော့အခုမရတော့နည်းနည်းတော့စိတ်မကောင်းခံစားလိုက်ရတယ်ကုတပက်ကလေးဟိုအကယ်ဒမီဆက်ပြီးရောက်စီချင်တယ်ဒီမိချင်းမှာထားအောင်ဘူးဆောင်နေတာဆောင်နေတယ်ပထမတုန်းကရောက်တုန်းကလဲဆုံးညအိမ်မှာဟောလာဆုံးတဲ့ညဟိုနိကရရတကယ်ကိုဆရာမထားပြီးအုံမိတယ်ဟုတ်ပြဆရာမရောဒီဟိုဘယ်လိုပါပါပါရထင်လဲကိုနေတို့ကိုနေတို့ဘာကွာတော့လဲဆိုတော့အရင်ကားထက်ပူပြီးတော့ချောလာတယ်ချောပြီးတော့သူ့ရဲ့အမူအရာတွေကဘောတော့တရုတ်ဆောင်မူရာတွေဆိုတော့ပူပြီးတော့ကြိတ်ကောင်းတာပေါ့အရင်တုန်းကဆိုတော့စကားလုံးပြောဘူးသူကယူးယူးပဲနေတတ်တာချောပြီမဲ့လေမင်းကလေးတော့ဝိုင်းဝိုင်းလဲနေတာပေါ့အခုဆိုတော့ပူပြီးတော့ဘောတော့အခုအနည်း20ကျော်ပြန်တွေ့ရတယ်ဆိုတော့ခုတစ်ပတ်ရဲ့ကိုဘယ်လိုမျိုးလဲဆိုတော့အရင်ကားကနေအခုကတော့တောက်กว่าသွားတယ်ဒါပေမဲ့ TV ထဲမှာထက်ပြင်မပူပြီးချောနေချောတော့ခုတစ်ပတ်လေးအရင်အံ့ဩသွားတာဘောတော့အဲနောင်လဲလို့အများကြီးဘောတော့အမှုပညာလုပ်ငန်းတွေလုပ်ပြီးတော့အကယ်ဒမီတွေအများကြီးရပါစီလို့ဆရာမတော့အများနဲ့ဆုတောင်းနေပါတယ်ဒီနေ့ဒီနေ့ကလည်းပြောရကြည့်တယ်လားကြည့်ဖြစ်ပါတယ်ဟုတ်တယ်ကြည့်ပြတော့မရပါ့မယ်ရမယ်ဆိုပြီးတော့ပြောထားတယ်ဩကို့တပည့်လေးကတော့ပူရရှင်တာပေါ့နော်ဟိုကလေးလည်းတော့မမုန်းပါဘူးသူတုဆန်တို့လည်းဝန်းတာပါတယ်ဒါမျိုးကို့တပည့်လေးကတော့မဲပူတာတော့ပေါ့နော်ဒါမျိုးမရပါ့မယ်လဲနောက်နေ့တော့သူကအများကြီးရပြီဆိုတော့နောက်နည်းနည်းလွှဲပေးရမယ်ပေါ့လေအဲ့လိုမျိုးတော့ခံစားမိတယ်ရတော့ရရှင်တာပေါ့နော်အဲ့သူကြည့်ရတော့တအားပြောရင်လည်းပုံမယ်ဟင်လားကိုမျိုးလာတဲ့ခါကျတော့လေဟိုပြောနေတော့တငယ်ချင်းတွေတွေ့ရမယ်ဆရာမတွေတွေ့ရဆိုသူပြောနေတဲ့ပုံလေးပဲသူကြည့်ရအောင်ဒီတဲ့ဘကအောင်မြင်တဲ့အမှုပညာရှင်ကြီးဖြစ်ပါစေလို့ဆရာမတို့ဆုတောင်းပေးပါပါမအောင်မြင်ခင်ကြိုးစားနေတဲ့အခါမှာဟုတ်တယ်အခက်ခဲတွေတော့ကြားတယ်ကြောက်ရမယ်လေလို့ကိုစိတ်ထဲကပေါ့နော်တနေ့တစ်ချိန်မှာတော့ဒီကလေးကတော့အောင်မြင်လာမယ်ဆိုတော့ဆရာမတို့လေဟိုမျှော်မှန်းလို့ရတယ်ရတယ်သူကရုပ်လက်လျှော့ရလေလျှော့ပြီးတော့သူ့ရဲ့မူရာပုံစံလေးတွေကလည်းသူမျိုးကိုဆွဲဆောင်ဖို့ကောင်းအောင်ကောင်းနေဆိုတော့ကြော်ကြောလာပြီးအမှုပညာရှင်တရားဖြစ်မယ်ဆိုတော့ဆရာမတို့ကမျှော်လန်းမျှော်မှန်းပြီးတော့ဘူရောထပ်ပြီးကြားနေတာဟုတ်ထပ်တူကြားနေပြီအခုကပူပြီးတော့ဘောတော့ကိုတပည့်လေးကျဝန်းတာလိုက်တော့လေဘယ်လိုဝန်းတာမှမသိဘူးကိုကြီးရောမြင်းသားလိုလိုဂျပန်မြင်းသားလိုလိုပေါ့အဲ့လိုမျိုးဟုတ်တယ်အရင်ဝန်းတာကြားတယ်ညီမတို့ကလေဘုံဘောနေတူမျိုးอ่ะပေါ့ဟဲ့တကူတင်နေနေပါလေသွားအမျိုးတွေတကူသွားလို့ရှိရင်ဟာငါတို့နေတူမျိုးอ่ะဟဲ့လို့အဲ့လိုပဲကြွားနေတာဂုံယူနေတာဂုံယူတော့မှကြောင်းဟောပါဖောင်ကြီးတင်နေသွားလေသွားတော့ရန်ကုန်တိုင်းကနဲ့ဆရာမတို့နဲ့အတူတူကြားတာကြောက်ကြီးอ่ะအဲ့ဒီအတန်းလျင်ကြောက်တဲ့ဖက်ကပေါ့သူပြောပြရလေ
သူတို့ကနေတို့အရင်သဘောကျတယ်သဘောကျတော့ကိုကပြပြတော့နေတို့ဆိုတာလို့ဆရာမတို့နဲ့ဆရာမသူငန်းကနေပြီးတော့လေးတန်းအထိပေါ့သင်ပေးခဲ့တာဆိုတော့ဆရာမဘလို့ပြောတယ်ဆိုတော့နေတို့ဆရာမဆိုပြီးတော့အဲ့အမတ်စင်တမတ်စင်လို့နှမယ်ကျော်သွားရောအဲနေတို့ဆရာမနေတို့ဆရာမစမ်းပွင့်သွားတော့ပေါ့အဲ့ဒါတပည့်ကောင်းရင်ကဆရာမလည်းမျက်နှာပွင့်လန်းရလေအဲဆရာမကောင်းရင်မျက်နှာပွင့်လန်းတယ်လို့တပည့်ကောင်းရင်ဆရာမလည်းပွင့်လန်းလာပွင့်လန်းတော့ဖောင်ကြီးတစ်ခုလုံးပါလေဖောင်ကြီးတင်တန်းတစ်ခုလုံးပါနေတို့ဆရာမနေတို့ဆရာမအကုန်တိကြတယ်အဲ့လိုမျိုးအော်တိတာပဲအကုန်လုံးတန်တဲ့ကတော့မသိရင်နေပဲလေမနေတို့ဆရာမဆိုတော့တိပြီဟုတ်ကဲ့ပါကျွန်တော်ပြီးတော့ဟိုလိုရင်လားကုတပည့်ရသက်သုံးနေကြော်လာပြီဟုတ်ကဲ့ချူပရိသတ်ရောရုပ်သူတွေကလည်းပဲဒါအဲ့တော့ပြုတင်နေရွယ်လို့ထင်ကြတယ်ဆရာမရောကိုယ့်ရဲ့တပည့်လူအင်တာဗျူးတင်မိချင်လာပြီးတော့ဘယ်လိုမျိုးသမီးမျိုးနဲ့ဆရာမသဘောတူမလဲအင်ထောင်ပြုသေးပါအရွယ်တော့ရှိနေပြီသူလည်းအဲ့တော့ပြုသေးတဲ့အချိန်ကျတော့သူလည်းပြုဖို့စဉ်းစားဖို့ပါဆရာမရောကိုယ်ကခုရကမျိုးသမီးနဲ့ပဲသဘောတူလားဒါမှမဟုတ်သူသဘောတူသူသဘောကျတဲ့သူနဲ့ပေါ့အခုသဘောကျနှိမ့်တဲ့လူနဲ့ဆိုတော့ပေါ်ကောင်းတာပေါ့ဆရာမရောကြားထားသေးလားချစ်တွေပါရှင်းလားရှိမှာပေါ်ဒီမှာလဲနာမည်ကျော်ရုပ်ရှင်မိသားတရားပဲလဲဟုတ်ကဲ့ကျွန်တော်မင်းသားဆိုတော့ကြိုက်မဲ့သူရှင်းမဲ့သူတွေကတော့ဝင်းဝင်းနေတယ်ပေါ့နော်အဲဝင်းဝင်းနေတယ်ပေါ့ဆိုတော့ဟိုကတော့ပေါ့နော်ဟိုကကိုယ့်ရဲ့တပည့်လေးကိုဘယ်လိုချစ်စီခြင်းလဲဆိုတော့သူနဲ့ဉာဏ်ပညာလမ်းကြောင်းကိုရှောင်းလန်းနိုင်မဲ့ကိုယ့်အပေါ်မှာနားလည်နိုင်မှုရှိတဲ့အမျိုးသမီးတယောက်ပေါ့နော်ပြီးတော့အိမ်ထောင်ရေးကိုထိန်းသိမ်းနိုင်တဲ့မိမပီသားတဲ့ရင်ကြီးပီသားတဲ့မိန်းကလေးမျိုးနဲ့ရရှိချင်တယ်ပါအဲလိုမျိုးကိုယ့်ရဲ့ရွာပဲဖြစ်ဖြစ်မဖြစ်ဘယ်အဖြစ်ဖြစ်ဘလူပဲဖြစ်ဖြစ်ပေါ့သူ့ရဲ့ဘဝကိုနားလည်တော့ယဉ်ကျေးမှုအမှုပညာကိုနားလည်တဲ့မိန်းကလေးနဲ့ပဲဖြစ်စီနေပါတယ်။ဆရာမလည်းတဘောလေးလည်းတွေ့ရအောင်။အေးဆရာမလည်းအဲ့လိုပဲဘလူဆိုသူတို့လောကမှာတရားတရားနားလည်မှုရှိဖို့လိုတယ်မလား။အဲ့ဆိုသူ့အပေါ်မှာ तू ကလူကျိုးဆိုတော့သူ့ဘဝမှာနားလည်တဲ့လူကပိုကားတာပေါ့။တော့ဆိုအင်္ဂါရဲ့ဆင်ပြေဟိုစိုးရိမ်လို့လေနော်။အဲ့ဒါသူ့ဘဝမှာနားလည်တဲ့သူနဲ့ရပါစေလို့ဆရာမတော့ဆုတောင်းပေးပါတယ်။အခုဒါကတရားတွေတို့တဲ့ဆုတောင်းလေးပြောပြပါအောင်။နောင်ဟောပေါ့နော်အမှုပညာလုပ်ငန်းတခြားမှာရောနောင်ဘဝတွေမှာရောပေါ့နော်အစဉ်ဆက်အမှုပညာထွန်းတောက်တဲ့တောင်းကောင်းတယောက်ဖြစ်ပါစေလို့ဆရာမအများနဲ့ဆုတောင်းနေပါပါကိုတပည့်လေးဟောအမှုပညာမှာထူးချွတ်ထမ်းမြဲပြီးခဲ့နာမည်ကျော်ရုပ်ရှင်မိသားရင်းဖြစ်ပါစေလို့ဆုတောင်းပေးနေတယ်ဆရာမတော့ဟောပေါ့ဒီလိုပဲနော်နေတိုးနေတိုးဆိုပြီးတော့ပေါ့နော်ဒီတူတန်ချလုံးမှာသူအောင်မြင်တဲ့ကြော်ကြတဲ့အမှုပညာပညာရှင်ဖြစ်ပါစေလို့ဆရာမဆုတောင်းပေးပါတယ်။ကျေးဇူးတင်ပါတယ်ဆရာမတို့။ကျေးဇူးတင်ပါတယ်ဆရာဟုတ်တယ်။ကျေးဇူးတင်ပါတယ်။ညာလည်းကလည်းပါလေဆရာလည်းပါ။